World Cup နဲ့ငွေရှာဖို့ ready ပဲလားဘရာသားတို့အင်ရှင်အင်အားနဲ့ကာတာပြန်လာမလားဒါမှမဟုတ်အတွေ့အကြုံပိုင်းမှာဆွစ်ဇာလန်ကအတားစီးယူမလားအားလုံးပဲမင်္ဂလာပါဗျကိုဖြိုး Football Tip မှကြိုဆိုပါရဗျ14ရက်6လ2026ခုနှစ်မှာကစားမဲ့ပွဲစဉ်၄ပွဲတဲကမှကိုဖြိုးစိတ်ကြိုက်တပွဲကောင်းလေးညီကိုတွေအတွက်လက်ဆောင်ပါလိုက်ပါရစေဗျအဲ့ပွဲစဉ်လေးကတော့14ရက်6လပိုင်း2026ခုနှစ်တနာရီ30မိနစ်မှာကစားမဲ့ကာတာနဲ့ဆွစ်ဇာလန်တို့ရဲ့ပွဲစဉ်လေးပါဗျဒီပွဲဖွင့်လှစ်မှုကိုကြည့်ရရင်ဆွစ်ဇာလန်က body ဈေးနှလုံး25ပြားစားဖွင့်လှစ်ထားပြီးဂိုးပေါင်းဈေးက3လုံးတရေတာဖွင့်လှစ်ထားပါတယ်အရင်ဆုံးဆွစ်ဇာလန်ကိုကြည့်ရရင်ဆွစ်ဇာလန်ကရေဘူးရအဖြစ်ခံစစ်အလွန်မာကျော်တဲ့အသင်းဖြစ်တာကြောင့်တဖာကာတာတို့ဂိုးရဖို့လွယ်ပါမလားဆွစ်ဇာလန်တိုက်စစ်ကိုကြည့်ရရင်လည်းဆွစ်ဇာလန်ရဲ့တိုက်စစ်ကအဝေးကွင်းဆိုရင်ရုန်းကန်ရလေးရှိတာကြောင့်ဒီပွဲဆုံမှာဆွစ်ဇာလန်အနေနဲ့ဂိုးအများကြီးရဖို့ခက်ခဲမှာပါတစ်ဖက်ကကာတာကိုကြည့်ရရင်ကာတာရဲ့တိုက်စစ်ကအများကြီးမျှော်လင့်လို့မရတာကြောင့်ဆွစ်ဇာလန်ရဲ့ခံစစ်ကိုကြော်ဖြတ်ပြီးဂိုးရဖို့ခက်ခဲမှာပါဗျဒါကြောင့်ဒီပွဲဆုံမှာနှစ်သင်းပေါင်း3ဂိုးရောက်ဖို့ခက်ခဲတာကြောင့်3ဂိုးဖြစ်ခဲ့ရင်တော့အရှုံးမရှိတဲ့ဂိုးပေါင်းဈေးရဆိုဆွစ်ဇာလန်ဂိုးအောက်နဲ့သာပိုင်နိုင်စွာငွေရှာလိုက်ပါမိတ်ဆွေညီကိုတွေအားလုံးလည်းအရွေးကောင်းလို့တထေးလောင်းများဖြစ်ကြပါစေခင်ဗျာအကြိုက်တူတယ်ဆိုရင်ဖီးဝေမျှပေးနေတဲ့ Telegram Channel လေးကို bio က link ကနေဝင်ရောက် join ထားနိုင်ပါတယ်ခင်ဗျာ